မြေမြုံမိုင်းနဲ့စစ်ကြံလက်နက်ပစ္စည်းဘလို့ကွာချလဲ။မြေမြုံမိုင်းဆိုတာပောက်ခွဲစီတက်တဲ့လက်နက်အမျိုးအစားတစ်ခုဖြစ်ပြီးလူသက်မြေမြုံမိုင်း၊ရင်းဖြတ်မိုင်းစတဲ့အမျိုးအစားတွေရှိပါတယ်။ပုံမှန်အားဖြင့်မြေကြီးထဲမှာမြုပ်ထားလေးရှိပြီးတစုံတစ်ယောက်နင်းမိတဲ့အခါဒါမှမဟုတ်မိုင်းထောင်ထားတဲ့အနီးအနားကိုသွားမိတဲ့အခါပောက်ကွဲပါတယ်။စစ်ကြံလက်နက်ပစ္စည်းဆိုတာကတော့အသုံးပြုပြီးမပောက်ကွဲသေးတဲ့လက်ပစ်ပုံ၊ဒုံးကြီးမော်တာကြီးပုံးသီးအမြောက်ကြီးကြီးစံစတာတွေရဲ့အပိုင်းအစဒါမှမဟုတ်အလုံးအထည်လိုက်ပုံစံတွေကိုစုလို့တာဖြစ်ပါတယ်အသုံးပြုပြီးသားရောအသုံးမပြုရသေးတဲ့ဒီအတိုင်းစွန့်ပစ်ထားတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုလည်းတွေ့နိုင်ပါတယ်ဒိုက်ပွဲတွေမှာအများဆုံးအသုံးပြုကြပါမယ်လက်နက်ကိုင်အဖွဲ့ရီသားမကပင်အယက်သားတွေကိုပါထိခိုက်စေပါတယ်အရေးအကြီးဆုံးအချက်ကတော့ပောက်ကွဲစီတက်တဲ့လက်နက်ပစ္စည်းတွေတွေ့ရင်မကင်ပါနဲ့ဝေးဝေးကရှောင်ပါသက်ဆိုင်ရာကိုအကြောင်းကြားပါ